ဦးဇင်းဟာ20နဲ့ပုံတလပါဖြင့်အဲ့ဒါထိုင်ရာမထားအယုကြည်ကြည်အေခါလူသေးရသေးမသေးတရားရဆိုပြီးတော့ဒီလိုရှင်းလာတယ်ရှင်းလာတဲ့အချိန်ခါကျတော့မှဦးဇင်းကလည်း9လကျော်လောက်ကြာတော့မှဦးဇင်းကအတိတရားတွေရအခုဟာဦးဇင်းအတိတွေရလာတဲ့ဥစ္စာဘယ်လောက်ရှိသေးလို့လဲဗျာပိတ်စုလေးဝှက်ပြီးတော့နေတာကအဲ့ဒါကတစ်နှစ်ကျော်ပိတ်စုဝှက်ပြီးတော့နေတာအဲ့တော့ကျင့်ရက်ကဘယ်လောက်ရှိသလဲလို့ဆိုရင်20နဲ့တလဟာထိုင်ရမထကျင့်နေတဲ့ကျင့်ရအဲ့တော့အခုယဟန်ဝါက9ဝါရပါပြီကျင့်တဲ့ဥစ္စာက20နဲ့တလဆိုတော့သိပြီပေါင်းဆိုလို့ရှိရင်9နဲ့10ရောက်နေပါပြီလူဖြစ်လာတာဘယ်လောက်ကြာသေးလို့လဲဦးစင်းလူဖြစ်လာတာ9နှစ်ပဲရှိတယ်အဲ့တော့လူဖြစ်လာတဲ့အခုလည်းပဲဦးစင်းလူဖြစ်တဲ့အကြောင်းကိုတရားဓမ္မများပြောပြအဲ့တော့လူရဲလို့မနုဿတဒုံလဘရာဇိသောတရားလူရဲလို့ဖြစ်လာတဲ့လူဖြစ်ကျွတ်နှက်လာတာကအခုလူရဲလို့လူစင်ဖြစ်လာတာဘယ်ချိန်လဲတဲ့အခုအသက်ဟာဘယ်လောက်ရှိပြီလဲတဲ့54နှစ်ရှိ54နှစ်ရှိတဲ့ဥစ္စာဦးဇင်းဟာ9နှစ်ပဲရှိသေးတယ်လူဖြစ်တာလည်းအတိတ်ကာလတုန်းက54နှစ်အခုရှိလာတဲ့ဥစ္စာအတိတ်က60နဲ့60တဲ့လေ46နှစ်ဟာအဲ့ဒီတုန်းကနှစ်တည်ရလာတဲ့ဥစ္စာဟာအဲ့ဒါဥပဇင်းကလူမဟုတ်ပါလူရဲလို့သာခေါ်ရသမုတ်ထားရတယ်ဥပဇင်းကလူစိတ်မဖြစ်ခဲ့ဘယ်စိတ်တည်ဖြစ်ခဲ့လဲတလိ္ဆန်စိတ်ကပိဋ္ဌာစိတ်ကငရဲစိတ်ကအဲ့ဒီခန္ဓာတွေပဲဖြစ်ခဲ့အဲ့တော့လူဖြစ်ပြီးတဲ့တရားဓမ္မများငါတော့လူရဲလို့များမအောင်မဲ့စိတ်ကြည့်သေးကြစိတ်ကိုတတိကောင်းတဲ့တရားမျိုးပေါ့ဥပဇင်းအတိတ်ကလာတော့မသိခဲ့ဘူးအဲ့ဒါအဲ့တော့လူရဲလို့ဖြစ်လာတဲ့လူရဲလို့လူစင်စစ်ဖြစ်ပါဘုရားကစိတ်ကိုတစ်ခါပြန်ပြီးတော့ဟောတယ်အဲ့တော့ဦးဇင်းဟာ46နှစ်ဟာလူမဖြစ်ခဲ့ဘယ်လိုဟာကြီးဖြစ်ခဲ့တယ်လဲတဲ့တလိ္ဆာရပိဋ္ဌာရငရဲရအဲ့ဒီခန္ဓာကြီးဖြစ်ခဲ့အဲ့ဒီစိတ်ပဲရှိခဲ့တယ်အဲ့ဒီစိတ်ကြီးကဘယ်စိတ်ကြီးလဲလို့တရားဓမ္မများမေးကြအကြောင်းတရားရှိလူ46နှစ်လုံးလုံးဟာဖြင့်ဦးဇင်းဟာဖြင့်တလိ္ဆာခန္ဓာရပိဋ္ဌာခန္ဓာရငရဲခန္ဓာရဒီခန္ဓာကြီးဖြစ်ခဲ့ဒီစိတ်ကြီးပဲဖြစ်ခဲ့ဒီစိတ်တွေကဘယ်စိတ်ကြီးလဲတဲ့လောဘဒေါသမောဟဒီစိတ်ကြီးဖြစ်ခဲ့အဲ့ဒီစိတ်ကြီးနဲ့ပဲအချိန်ကုန်ခဲ့46နှစ်လုံးလုံးဟာဒီစိတ်ကြီးပဲဖြစ်ခဲ့အဲ့တော့မှ46နှစ်ကြာတော့သံဝေကကြီးဖြစ်လာတဲ့အချိန်ကကြတော့ငါတော့ဒီတိုင်းနဲ့များငါသိရလို့ရှိလို့ကျင့်ရင်ဖြစ်ငါအတိတ်ကာလတုန်းကပြုလာတဲ့ကံတွေကလည်းရှိတယ်အတိတ်ကာလတုန်းကကြောင်းလေးလည်းဆောက်ခဲ့တယ်ငါဒါနမျိုးစည်းတွေဘလဘွားဆိုတဲ့ဒါနတွေငါပြုခဲ့တာလည်းများခဲ့ပြီငါဘယ်သွားလို့ဘယ်လာရမှန်းလည်းမသိပါလားကိုယ်စိတ်ကလေးကိုပြန်စစ်ဒါကလည်းအတိတ်အကြောင်းပြစ္ဆုတ်ပါအကျိုးပြစ္ဆုတ်ပါအကြောင်းအနာကအကျိုးဆိုတာအချိန်ကာလကြာလာပြီဆိုတော့အတိတ်ကအကြောင်းတရားကြောင့်ပြစ္ဆုတ်ပါအကျိုးပြက်လဲသံဝေကတရားတွေပြမြတ်စွာဘုရားတော်မှာနှုတ်တဲ့အခါတုန်းကလုံလာတဲ့ဖြစ်ကျင်လာတဲ့တရားတွေကိုမြတ်စွာဘုရားကိုယ်တော်မြတ်ကြီးတော်မှာအချိန်ကြာလာတဲ့အချိန်ခါကြာတော့မှသံဝေကဖြစ်ပြီးတော့နမိတ်ကြီးတွေမြင်ပြီးမှတောထွက်ရတာဟုတ်ဒါကြောင့်မလို့အတိတ်ကလည်းဥပဇင်းဟာဖြင့်လူရဲလို့ဖြစ်လာနေတဲ့လူစင်စစ်မဟုတ်ခဲ့ပါဘူးလို့အဲဒီတော့ဥပဇင်းကကိုယ်စိတ်ကိုစစ်လာတာဟုတ်46နှစ်လုံးလုံးဟာဖြင့်လူရဲလို့သာမြင်ရတယ်နဲ့လူပဲဟိအတိတ်ကလည်းမအောင်ခေါ်မှာကွာလို့ဒီလိုသာမြင်ကြအောင်ခေါ်ရဲလို့သမုတ်ထားရတယ်ဥပဇင်းစိတ်ကတော့အတိတ်ကလားစိတ်ကတော့အောင်ခေါ်ရဲလို့လူရဲလို့ထင်မှတ်တယ်စိတ်ကတော့ဥပဇင်းစိတ်ကတော့ဘာလဲတဲ့ပိဋ္ဌာစိတ်ကတလိ္ဆာစိတ်ကငရဲစိတ်ကဒီစိတ်ကြီးဖြစ်ခဲ့အဲ့တော့ဒီစိတ်ကြီးဖြစ်ခဲ့တာပေါ့ဘာမှမသိခဲ့ပဲဟုတ်တဲအင်ကူဆရာတော်ကြီးတရားများကိုနာယူနိုင်ရန် subscribe လေးနှိပ်ခဲ့ပေးပါဦးအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်